ဆာလံချံဆာလံချံခန်းကြီးတရားအငယ်တက်မှငါမြေကြီးသားပေါင်းတို့ထာဝရဘုရားအားကြွေးကြော်ကြလောထာဝရဘုရား၏အမှုတော်ကိုဝမ်းမြောက်စွာဆောင်ရွက်ကြလောရွှင်လန်းစွာတည်ခြင်းဆိုလျက်အထံတော်သို့ဝင်ကြလောထာဝရဘုရားသည်ဘုရားသခင်ဖြစ်တော်မူသည်ဟုသိမှတ်ကြလောထာဝရဘုရားသည်ငါတို့ကိုဖန်ဆင်းတော်မူ၍ငါတို့၏အရှင်ဖြစ်တော်မူ၏ငါတို့သည်လည်းသာရဖျား၏လူဖြစ်ကြ၏အထံတော်၌ကျက်စားသောတိုးစုလည်းဖြစ်ကြ၏ကျေးစုတော်ကြီးပါသည်ဟုဝန်ခံလျက်တကားတော်တို့ကို၎င်းဂုံတော်ကိုချီးမွမ်းလျက်တတိုင်းတော်တို့ကို၎င်းဝင်ကြလောကျေးစုတော်ကိုချီးမွမ်း၍နာမတော်ကိုကောင်းချီးပေးကြလောအကျော်မူကားသာရဖျားသည်ကောင်းမြတ်တော်မူ၏ဂုဏတော်သည်အစင်မြဲရှိ၍တစ္ဆာတော်သည်ကာလအဆက်ဆက်တီလီတည်း